ရုပ်ကောပွဲမှာဒီလွတ်တော်ထဲမှာပြည်တော်စုလွတ်တော်ထဲမှာအလွန်တရားမှနေတယ်။ဒါပေမဲ့ကျွန်တော်ဟာအားလုံးနဲ့ဆက်ဆက်ပြီးမှကျွန်တော်လှုပ်ဆောင်သွားဖို့အကုန်လုံးသဘောတူထားပြီးဖြစ်ပါတယ်။ပြည်နေတွေအတီးတီးအပေါင်းစည်းရေးပါတီတွေအတီးတီးအကုန်လုံးဝိုင်းရပြီးမှလှုပ်မယ်။ကျွန်တော်အနာဂတ်အတွက်ဒီလွတ်တော်ထဲမှာလည်းကျွန်တော်ဒီစကားကျွန်တော်အဆိုတင်သွင်းတဲ့ဟာဒီကျွန်တော်လုပ်နိုင်တဲ့ဟာဒီရှိတော့မှဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကတယောက်တည်းပြည်သူလွတ်တော်တယောက်တည်းရှိတယ်။ဒါပေမဲ့ကျွန်တော်ဘာမှပူစရာမလိုဘူး။ကြာနေပြည်နေတဲ့ဟာဒီအကုန်လုံးဝိုင်းရပြီးမှလှုပ်သွားဖို့အစီအစဉ်ရှိတယ်။ဒါပြီးမှကျွန်တော်ကိုယ်တိုင်လည်းဒီနေပြည်တော်မှာဒီရန်ကုန်မှာဒီအကုန်လုံးစုစည်းတဲ့စင်တာဒီလုပ်ပြီးမှစနစ်တကျလှုပ်သွားဖို့ကျွန်တော်အစီအစဉ်ထားပြီးဖြစ်တယ်။ဒါကြောင့်လည်းကျွန်တော်ခုနကတည်းကလည်းပြောပြီးပြီ။ကျွန်တော်ဒီCSO ပဲဖြစ်ဖြစ် CBO NGO INGO အားလုံးနဲ့လက်တွဲမယ်ဒီဘက်ကယူတီအမျိုးသမီးတွေအဲဌာနီတိုင်းရင်းသားတွေအားလုံးနဲ့လက်တွဲပြီးမှဒီက package နဲ့တွားပြီးမှကျွန်တော်လုပ်မယ်အဲငင်းချမ်းရေးတဘာပဝန်ကျင်ရေးတန်ရာဇာတာအရေးပညာရေးကျမရေးလူမှုရေးအကုန်လုံးအတီးတီးကျွန်တော်လုပ်သွားဖို့အစီအစဉ်ရှိတယ်ဒီဟာလွတ်တော်ထဲထဲမှာလည်းဖြစ်သွားမယ်အပြင်ဘက်ကလည်းဖြစ်သွားမယ်အားလုံးနဲ့တင်ကြီးတညွတ်တွေလုပ်သွားဖို့လိုတယ်ကချင်ပြည်နယ်ပြည်သူ့ပါတီ KSPP အပါအဝင်ပေါင်းစည်းထားတဲ့ပြည်နယ်အခြေစိုက်တိုင်းသားပါတီ၅ပါတီကတော့ရွေးကောက်ပွဲမှာမျှော်မှန်းထားသလောက်အနိုင်မရရှိခဲ့ပေမဲ့ဆက်လက်ပူးပေါင်းလှုပ်ဆောင်လို့ရမယ့်လုပ်ငန်းစဉ်တွေကိုတော့အတူလက်တွဲပြီးတော့လှုပ်ဆောင်သွားဖို့ရှိတယ်လို့ပြောပါတယ်။ပေါင်းစည်းထားတဲ့ပြည်နယ်အခြေစိုက်တိုင်းသားပါတီ၅ပါတီရဲ့ရလက်တွေကတော့ကချင်ပြည်နယ်ပြည်သူ့ပါတီ KSPP ကပြည်သူ့လွှတ်တော်မှာတနေရာပြည်နယ်လွတ်တော်မှာ300၊ကယားပြည်နယ်ဒီမိုကရက်တစ်ပါတီ KYSDP ပါတီကတော့ပြည်သူ့လွတ်တော်မှာ200၊အမျိုးသားလွတ်တော်မှာ300၊ပြည်နယ်လွတ်တော်မှာ300ရရှိခဲ့ပါတယ်။မူညီညွတ်ရေးပါတီကတော့ပြည်သူ့လွတ်တော်မှာ200၊အမျိုးသားလွတ်တော်မှာ300၊ပြည်နယ်လွတ်တော်မှာ600၊တိုင်းသားရေးရမှာတော့200စုစုပေါင်း1200မှာအနိုင်ရရှိခဲ့ပါတယ်။ချင်းမျိုးသားဒီမိုကရေစီအဖွဲ့ချုပ် CNLD ပါတီကတော့ပြည်내လွတ်တော်မှာတနင်္လာရရှိခဲ့ပြီးကရင်မျိုးသားဒီမိုကရက်တစ်ပါတီ KNDP ကတော့တနင်္လာမှာမှအရွေးခံရခြင်းမရှိခဲ့ပါဘူးတိုင်းသားပါတီတွေ2020ရွေးကောက်ပွဲမှာအားကောင်းလာခဲ့ပေမဲ့မဲရလက်တွေပါတီအောင်နိုင်ရေးကိစ္စတွေအတွက်တော့ပါတီတွေအတွင်ပြင်ဆင်ရမယ့်ကဏ္ဍရပ်တွေနဲ့ပါတီမူဝါဒလမ်းစဉ်တွေအများကြီးလှုပ်ဆောင်ဖို့ရှိနေသေးတယ်လို့ဆိုကြပါတယ်ရေကောက်ပွဲကိုကျွန်တော်တို့ဖြတ်သိမ်းတဲ့နေရာပေါ့ဒီနေရာမှာလည်းကျွန်တော်တို့ကဒီထက်ပိုပြီးတော့ free and fair ဖြစ်အောင်လုပ်လို့ရတယ်ဆိုတော့အမြင်တွေရှိတယ်ပေါ့နော်ဥပမာတော့ကျွန်တော်တို့ဒီရွှေပြောင်းအလုပ်သမားကိစ္စတွေကိုကြာတော့ကျွန်တော်ရေကောက်ပွဲမတိုက်ခင်၄-၅လကနေပြီးတော့အိမ်ထောင်စုပေးတာတို့မော့ပုံတင်ပေးတာတို့ဒါတွေလုပ်လို့ရတယ်ဒါနဲ့ GIDP တွေကဟို2017ကနေရှိနေတာဖြစ်တယ်ဆိုတော့သူတို့ရဲ့မေးပေးလို့ရလားအော်သူတို့ကရွာပြောင်းလာတဲ့တချို့ကဒီကျွန်တော်ဒီမြို့ပြမြေကျင်းနာမုန်းကောင်းတို့မှာရှိနေတဲ့လူတွေရှိဆိုတော့သူတို့ကိုစနစ်တကျလေးပဲလို့မေးပေးလို့ရအောင်ဆိုတော့ရွှေကောင်းလို့တမားတွေရဲ့ဆိုင်နဲ့ဟာတွေကိုကျွန်တော်ရှိတယ်ဒါ IDP နဲ့ပတ်သက်တာမရှိဘူးပေါ့နော်အဲတကယ်လို့များကျွန်တော်ထင်တယ်ဒီ2020ရဲ့ဖြစ်စဉ်ကအရန်ကိုထူးဆန်းတယ်ကျွန်တော်ရေခံရတာတိုက်ပွဲတော်တော်လေးပြင်းထန်တယ်မြို့နယ်ကိုမြို့နယ်ကလုံးဝဖျက်သိမ်းခံရတယ်ပေါ့လေဟာကျွန်တော်ဒါနဲ့လေရခိုင်မှာလည်းကျွန်တော်ဒီတူးဆန်းဆန်းနဲ့တခုရှိတယ်ပလက်ဝကျွန်တော်ဒီတင်းမှာကျွန်တော်2019-20မှာဒီတင်းမှာပလက်ဝဒီတင်းနေပဲတိုက်ပွဲပြင်းထန်တဲ့လူဖမ်းနေပါဖြစ်ပလက်ဝရေကောက်ပွဲလို့မယ်ဆိုတော့အံရောထွက်လာရောဆိုတော့ဘယ်လိုစံချင်းစံနှုန်းနေနဲ့စဉ်းစားဆုံးဖြစ်တယ်လဲဆိုတာလည်းပြဿနာတခုပေါ့လေနောက်ပြီးတော့ကျွန်တော်ပြောသလိုပဲကချင်ပြည်နယ်ရဲ့အနေထားကကျွန်တော်2018ကနေတိုက်ပွဲမရှိတော့တိုက်ပွဲတွေတော်တော်လေးကိုရှားပါသွားပြီးမရှိတော့ဖြစ်တယ်ဆိုတော့ဒီနေရာတွေကိုကျွန်တော်ဒီမိုကရေစီအတင်ကူပြရင်လုံနေတဲ့ချိန်မှာကျွန်တော်အလွန်ဆုံးကျွန်တော်လက်နက်ကိုင်ဖွဲ့စည်း KIA ဝင်တော့မှကျွန်တော်ဆွေးနွေးညှိနှိုင်းပြီးတော့စစ်စင်လုပ်ရတာဖြစ်တယ်။အစိုးရကလည်းသဘောထားချင်းပေါ့နော်။ဆိုတော့ဒါတွေလည်းကျွန်တော်တို့စဉ်းစားစရာတွေဖြစ်တယ်။ကျွန်တော် 2025 လာမယ့်ရေကောက်တွေမှာကျွန်တော်ဒါတွေကိုထစ်သွင်းစဉ်းစားတင်နေလို့မြင်တယ်။နောက်ပြီးတစ်ချက်ကျွန်တော်လုံချုံရေးကိစ္စလို့ပြောတဲ့ခေါင်းစဉ်ပေါ့လေ။ဆိုတော့လုံချုံရေးကိစ္စလို့ပြောချင်မှာကျွန်တော်အခုဒီ2020လဲကြည့်လိုက်2025ရှိလိုက်2012ကြည့်လိုက်2018ကြည့်လိုက်တိုင်းရင်းသားပြည်နယ်ဖေထားတဲ့နေရာမှာဘုံကောက်ကွဲတာမရှိဘူးကျွန်တော်တခြားနိုင်ငံမှာရေကောက်ပွဲတွေကြည့်လိုက်ပါဘုံကြီးပောက်ကွဲတဲ့လူတွေဘောတေးချေချာဟောဒါတွေကိုကျွန်တော်တွားပေးပြီးတော့ပြောနေတာမဟုတ်ဘူးဒါနဲ့ကျွန်တော်တိုက်ပွဲတွေဘုံတွေမရှိဘူးအခုကွဲတာကနေပြည်တော်လုံးမှာဖြစ်တာဆိုတော့လုံချုံရေးဆိုတဲ့ကိစ္စကိုလည်းကျွန်တော်ဒီထက်ပိုပြီးတော့အသေးပေရှိရှိနဲ့ကျွန်တော်တုံ့တက်ဖို့လိုတယ်ပေါ့နော်အဲ့ဒါလေးတစ်ချက်ဟောပြောချင်တယ်
2019年6月9日，国务院预告外交部出炉，COVID-19改革法案，COVID-19改革法案，2019年6月9日，国务院内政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 改革
ခွင့်ကိစ္စတက်မဲယုံကိစ္စနယ်မြေလုံခြုံရေးအခြေအနေကြောင့်ဒိုင်းသားပြည်နယ်အများစုကနေရအတော်များများမှာရွေးကောက်ပွဲမလုပ်နိုင်ခဲ့တဲ့ကိစ္စတွေအပြင်မဲပေးတဲ့စနစ်ရွေးကောက်ပွဲကော်မရှင် UEC ရဲ့စနစ်မကျမှုနဲ့ရွေးကောက်ပွဲဥပဒေတွေကြောင့်2020ရွေးကောက်ပွဲကအရင်ရွေးကောက်ပွဲတွေတုန်းကနီးတူပဲဝေဖန်တန်တွေတမျိုးစုညံစေခဲ့ပါတယ်NLD ကိုလည်းပြောချင်တာပေါ့လေနော်သူကတာဝန်ရတာဝန်အရှိဆုံးဖြစ်တယ်ဆိုတော့ကျွန်တော်ပြောချင်တဲ့အချက်ကပါလဲဆိုတော့ဒီကချင်ပြည်နယ်ရဲ့အနေအထားမှာကျွန်တော်တို့ဒီ infrastructure development ဆိုတဲ့ဒီကျွန်တော်လမ်းတံတားအကြောင်းတွေပဲဆောက်တာနဲ့မလုံလောက်ပါဘူးကျွန်တော်ကိုဗစ်အကူအညီပေးတာနဲ့မလုံလောက်ပါဘူးဘောနော်အဲ့ဒါကိုလည်းကျွန်တော်ပြောချင်ပါတယ်နောက်ပြီးတော့ကျွန်တော်ဒီနိုင်ငံရေးအပြင်ကူးပြောင်းရေးပေါ့ constitutional amendment အဖွဲ့အစည်းပုံအခြေခံဥပပြင်ရေးကိုကျွန်တော်တို့ဒီ25ရာခိုင်နှုန်းတတ်မတော့လက်မခံမရဘူးဆိုတာလူတိုင်းသိတယ်ဒါကိုလူတိုင်းမတိတဲ့ဟာကိုဒီတိုင်းပဲကျွန်တော်ကြည့်ကျွန်တော်ဘယ်သူကလူဆိုးလဲလေကောင်းလဲဖြစ်တယ်ဆိုတာပဲကျွန်တော်ပြပြီးတော့ဒီလူဆိုးဖြစ်တယ်ဆိုတာပြလို့မရဘူးပေါ့ဒါအပြည့်အယူလုပ်ရမယ်ပေါ့နော်ဒါတွေကိုကျွန်တော်လက်တွေ့ချက်ချလုပ်ဖို့လုပ်ပါမယ်လို့မြင်တယ်ကျွန်တော်အခုလက်ရှိလက်တွေ့ချက်ချပဲကျွန်တော် UEC နဲ့ပတ်သက်တဲ့ရွေးကောက်ပွဲအခင်းအချင်း UEC ညီဥပဒေလုံထုံလုံးကြီးတွေအလွဲလွဲချော်ချော်နဲ့အများကြီးရှိပါတယ်ကျွန်တော်2022ဂျပန်ရွေးကောက်ပွဲကိုဒီတိုင်းမသွားပါနဲ့ပေါ့နော်ဆိုတော့တာဝန်ရှိဆုံးဖြစ်တဲ့ဒီအနိုင်ရပါတီကနေပြည်တော်ဒါတွေကိုပြင်ဆင်သွားဖို့လိုပါမယ်လို့ပြောချင်တယ်။ဒိုင်းနာပါတီတွေအနေနဲ့ငွေရေးကြေးရေးအခက်အခဲပါတီအတွင်းစီမံကန့်ကွက်မှုတွေအားနေခဲ့တယ်လို့ဆိုကြပါတယ်။ဒါအပြင်ရွေးကောက်ပွဲနီးလာတာနဲ့အမျှဒိုင်းနာပါတီတွေနဲ့ပတ်သက်တဲ့သတင်းအမှားတွေကလည်းပို့ပြီးတော့ပြန့်လာတာလူလူတွေကိုစီးဆင်းမှုတွေများလာတာကြောင့်ဒါဟာလွတ်လပ်ပြီးတရားမျှတမှုရှိရလားဆိုတာကိုလည်းထောက်ပြခဲ့ကြပါတယ်။တိုင်းသားပါတီတွေအနေနဲ့နောက်လာမဲ့ရွေးကောက်ပွဲတွေအတွက်ဘာတွေပြင်ဆင်သင့်တယ်လဲလေးလာစောင့်ကြည့်သူတွေရဲ့အမြင်တွေကိုဆက်ပြီးကြီးစားရအောင်ပါဒီဟိုရွေးကောက်ပွဲနီးခံနေမှတိုးရေးတိုးရေးလှုပ်လို့ရတော့ဆင်လက်ပြေမှာပေါ့နော်တကယ်ဆိုကျွန်တော်ကအင်မတားမှကြီးတယ်ကိုယ့်ထက်အင်အားကြီးတယ်ဒီဒီလူရေကအရတော်လကောင်းဒီငွေကြီးရတော့ဟာပြီးဟာတော့ပိုးပြီးကြီးမှမှတက်တန်းရင်းတဲ့လူဒီပါတီကြီးကိုရင်ဆိုင်ရတဲ့အခါတော့ဒီလိုကြီး randomly ကတော့တွားပြီးကျွန်တော်တွားလို့တော့မရဘူး immediate မှတွေ့ကြုံရှိအောင်ကျွန်တော်လုပ်သွားရမယ်ဒါပြီးကိုယ့် ground ကိုယ့် train ကိုယ့် name ဆိုမှကိုကပိုင်ပိုင်နိုင်နိုင်ကိုကပိုင်ပါတယ်ဆိုမှလည်းလုပ်လို့မရဘူးလူရဲ့စိတ်ကအများအား free and fair ဖြစ်နေတဲ့အတွက်ဒါ election ကအဲ့ဒီအတွက်တွားနေတဲ့ခါကျတော့သူတို့စိတ်တိုင်းကြားတယ်ဟာဘူးသူမေးတော့မေးရုံမှာပဲအဆုံးဖြတ်ပေးတဲ့ခါကျတော့ကျွန်တော်တို့သူတို့ကိုကိုကချင်ဟိတ်ကချင်မဲပေးလို့ကိုရှိမှသာ yes တော့ပြောတော့မယ်မေးရုံပုံရောက်ကြိုက်တယ် तू ကြိုက်တာနှိပ်တော့မှာပဲသူတို့ဘလို့မှကျွန်တော်တို့ under control လုပ်လို့မရဘူးအဲ့ခါကျတော့ကိုယ့် party ဘက်ကနေဘလို့ control လုပ်လို့ရတယ်ဆိုတော့အာရုံစိုက်ခိုင်းနေချင်တယ်ဟို control လုပ်လို့မရတဲ့အဲ့လိုကချင်နေမဲပေးရမယ်သူများကိုလိုက်ပြီးဆွဲဆောင်နေပါလကားပဲကိုယ့်ဘက်ကနေ control လုပ်လို့ရတယ်ဗါလဲအေး control လုပ်လို့ရတယ်သူ cycle နဲ့အညီဒီ9နှစ်တာကာလောက်ပြင်ဆင်ဆရာရှိတာပြင်ဆင်တော်ပြီးမှနောက်ထပ်လာမယ့် 2025 မှာ ready ဖြစ်မှာပေါ့နော်အဲ့ဒါပါပဲနောက်ပြီးတော့လည်း party နဲ့ပတ်သက်တဲ့အပိုင်းကျတော့ကျွန်တော်သင်တယ်ဒီပေါင်းတာနဲ့ပဲဒါလည်းအလုပ်တစ်ပိုင်းပေါ့လေတော်တော်လေးအားရလာတဲ့အပိုင်းရှိတယ်ဒါမှမဟုတ်ကျွန်တော်တို့ကြည့်ရတယ်လို့ကတော့ကျွန်တော်တို့ဒီပါတီတွင်းထင်းမှာလူရွေးချယ်တာတို့ပြီးတော့ပါတီကိုလူမဲဆန္ဒအနေနဲ့ကိုတို့နီလူရွေးတာတို့ပေါ့နော်ဒါလည်းအများကြီးလုပ်ဖို့လူသေးတယ်နောက်ပြီးတော့လည်းကျွန်တော်တို့ခါဆရာမမေးတယ်လို့ဒီမဟာမိတ်ကိစ္စပေါ့နော်ဆိုတော့မဟာမိတ်ကလည်းဒီနေရာမှာကိုတော့ရှင်းပြနေတော့ဆိုတော့ alignment ပေါ့လေဒါလည်းကျွန်တော်လူပါမယ်ပေါ့နော်ဒီလိုမှမဟုတ်ဘူးနဲ့အကုန်လုံးကတော့ over confident နေပဲပြန်ထင်ပြီးတော့ပြန်နေကြတော့ပို့ပြီးတော့စနစ်ကျပါလူပါမယ်ပေါ့နော် 2020 ရွေးကောက်ပွဲပြီးရင်တိုင်းသားတွေကညွန့်ပေါင်းအစိုးရဖွဲ့နိုင်ရင်မျောလင့်ခဲ့ကြတာပါဒါပေမဲ့မဲရလက်တွေအရတော့ဒီကိစ္စကဖြစ်မလာနိုင်သေးဘူးလို့ဆိုပါတယ်ဒီအခြေအနေတွေကြောင့်လွတ်တော်တွေကိုရောက်လာကြမဲ့တိုင်းသားပါတီတွေကလွတ်တော်ကိုယ်စားလှယ်တွေကတော့အတိုက်ခံပုံစံမျိုးနဲ့ဆက်ပြီးတော့သွားမယ်လို့လည်းဆိုသူတွေရှိပါတယ်လွတ်တော်ပြင်ပကနေလည်းလေလာစောင့်ကြည့်ပြီးအချင်းချင်းထိန်းချုပ်ပြီးတော့နဂိုယီမန်းချက်ဖြစ်တဲ့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးကိုဆက်လက်ဖော်ဆောင်သွားမှာဖြစ်တယ်လို့ဆိုကြပါတယ်ရှင်လွတ်တော်တဲရောက်တဲ့သူကကျွန်တော်ကြည့်ဒီအစိုးရဂျေကိုထိန်းချောင်းရမှာပေါ့
the major of the Yapa Possima, do be a danger, and the Sunday, do the Ludocus, be a danger. Tanaro, but only a yap, a seed in a di, Leshi, Joro, Bidu, Suya, a balloon, Nidale, Joro Lila, Sanji, Nida, Pagani, Joro, Bidu, and a balloon, a chashidale, Tanan Duluna, Joro, Pupima, the Dida can be a do a chedu, Kupon, so yam. Oh, Joro, do you have been Simu, Joro, and Dika, Joro, do you have Muara, them up? ตัวชีวิตเราชีวิตเราคือจรุดที่นั่งทั้งแต่เสียจรุดเป็นเสียมัวอันนี้คือเราไม่มาเลยที่จรุดที่อธิการจรุดดูเงี้ยเนี่ยมีเดียวมีอยู่ปุ่มมาอุตส่าห์ไปจรุดที่กันละมัวละอันนี้เนี่ยตัวยิ่งสวยปุ่มมาที่เสียสละตัวผู้ชิมเนี่ยนอกจากจรุดที่ทานในตายได้ยี่กูเลยจรุดที่ปุ่มบางส่วนมัวปุ่มมาอุตส่าห์ไปลูกสาวตัวผู้ชิมเนี่ยนอกจากจรุดที่บาดีมัวได้ยี่นอกจากเชี่ยขันในมัวได้ จอรูดีปีดูเรื่อยปะป่าวนาเรื่อยดุงเงี้ยเรื่อยไปรู้ชาบยาตัวอันเลยสุดเลยดีลันเซนเรื่อยจอรูว่าอุซาบีดีงานนี้แต่ทำเป็นเส้นตัวบุรุษใช่ไหมขณะดูจอรูดีท่านในด้านนั้นชี้นี่เลยที่หัวว่าด้านนั้นยี่กูเช่นเช่นเส้นสั้นยี่นั้นหมดเลยแต่เรื่องจอรูอาเทบีมาที่ป่าดีมัวตาลันเซนเรื่อยไปรู้ชาบยาจุดเป็นผู้บังสังเกตัวบุรุษจอรูดีเป็นเส้นมัวตาไอ้รูตักเก็บท่านหัว อดีกะฮะก็รอที่เกสบีบีอาปองซีเดชอบปาร์ตี้ปองซีเดปาร์ตี้ที่เดมีว่าเลยจีบอ่ะแต่ชอบปาร์ตี้ดีเดเอ้ยมีว่าจันโอที่กระเช้นเทียปาร์ตี้ดีเนี่ยเดคุยชาตรงตับมาจีบอ่ะจันโอปาร์ตี้อาปองซีเดปาร์ตี้เพื่อลูทุกอะไรเท่ากันเนี่ยเอ้ยทารีฮะรอนาคากูเลยจันโอสู้ซีบัวรอจูซามาจูซาตัวมาพิบาร์เลยนั่นท้องเอ้ยนั่นเสียลูมาจันโอจันเนี่ยฮารีเนี่ยเลยสู้ซีตัวมาพิบาร์เลยอดีกะฮะก็รอ เจ้าหน้าที่เจ้าหน้าว่าดีเชื่อกันอู้ดีนั่นท่องเชื่อกันอู้ดีปีนี้แม่ตียี่สิบยี่แม่ยุคก่อนพวกดีไปโลกูปีนี้แม่ตียี่สิบยี่แม่ดับบีมาดียุคก่อนพวกกรมชิงกูอากูรู้เล็กขนาดเนี้ยพวกกูดีเนี้ยพวกสี่แม่อดีตก็ทำไปพี่เด็ดทำมาบุษย์ยังเจ้าหน้าที่ไปปองปองมาปองปองทารีย์ก็เดี๋ยวรู้ไว้พี่มาบางทีเราเลยสุรบไม่เกรงว่าการีบลูมิวเทิงจะเอามาเลยบลูมิวเทิงมาเลย ดาริอาเตยยี่จีลาเลยเอ้ยจันโอพี่โอ้ยก็สมบราบุมันเอ้ยจันโอชงลูกพี่โอ้ยนี่ละมูอธิการเอ้ยนูนาไม่พี่เลยเอ็นเนี่ยดีอะช่วยจ้างลูกตาเนี่ยจันโอชินเนี่ยจันโอชงเนี่ยอากูก็ตั้มเฮียเนี่ยเป็นไงเนี่ยเอ้ยสุรุ่ดดีอาราสิ่งที่จะสุยาพี่นี่เลยสิตาพี่นี่ตัวรู้เย็นเล็ดที่มังงวยอาลูอาอากูนุชีเลยตัวรู้ลูกที่นู้นลูกยาเลยจันเนี่ยนิวเนี่ยดีเลยดีแรงไปพี่ป่ะเนี่ยแต่ยังดีอาริอา ดีอายุก็เป็นสิ่งที่เนี่ยเจ้ากันอุบดีดีดียูวีซีเดียอ้าวลงเนี่ยเสร็จสมุชีเดียจันโอดีอาดีเท็ดอารมณ์มาจ้ารอปีตุลูทุเย่ป่าวมุปีตุลูทุเย่เนงานเย่ดิโมกรีซีเนงานตะคุบชิมุเฟเดรเนงานงูจันโอปลูมิโอตีซ่อมเลยอันนั้นก็สิบวายุปลูมิโอเล่าจามเลยสิบวายุแค่เดียวสุดดีแรงไปพี่มาไปแต่ยัง ဒီအရာရွေးကောက်ပွဲတစ်ခုနဲ့ပဲမဆိုင်ဘူးစနစ်တွေနဲ့တွားရမယ်ပုံစံမျိုးတွေနဲ့ဆိုင်တယ်ဆိုတဲ့အကြောင်းကိုပြောလိုပါတယ်